မင်္ဂလာညချမ်းလေးပါရှင်ပြည်သူများအလုံးကိုကျမတို့ရဲ့ဗမာဆက်များ TV Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညချမ်းမှာတော့စာရေးစရာတာဒီရေးတာထားတယ်မှော်ဝီကြီးမောင်ဆိုတဲ့ဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်ကျုံတို့ရွာမှာကဗပဲမို့တဖို့ရှိခဲ့မှုတွေဗျဒါပေမဲ့ဗပဲဆရာကြီးဥဖို့ကဆုံးသွားတော့သူ့ပညာကိုအမွေခံမဲ့သူတယောက်မှမရှိဘူးအဲ့ဒီကလေးကစပြီးတော့ထဏောင်းကသားတွေကလည်းမိလောင်ကိုဗပဲမှာပဲအကြရရတော့တာဗျ ကျွတ်တို့တောင်းသူတွေဆိုတာကဓာတ်သားရပစိမ့်သားရ ਨੇ ဘပဲ ਨੇ ကျွတ်တို့ ਨੇ ကတိတ်ငင်းကြတာຫມောက်ဘူးလေဗျဓာတ်သားတွေဆိုတာခမ ्या ကတီကျင်းมาတီมาဒီလိုဗျကျွတ်တို့ໂຕ ਨੇ ဓားတွေကကြာလိုက်တုံးသွားကြတယ်လေဗျဓာတ်သိเจ้า ਨੇ သွေးလို့မရအောင်ဓာတ်သားတွေပြောက်ကုန်တာဗျအဲ့ဒီအခါကြာရင်ဘပဲမှာမိဖုတ်ပြီးတော့ဓာတ်သားတွေကိုပြန်ဖို့ကြရတာဒီတော့မှဓာတ်သိเจ้า ਨੇ ပြန်သွေးလို့ကြရတာပေါ့ဗျရဲရင်းတို့ပစိမ့်တို့တန်ဆုတို့ကိုလည်းဘပဲမှာပြန်ပြန်ပြီးတော့အသွွားဖော်ရတယ်အဲ့ဒါကိုတော့တายရင်လို့ခေါ်တာ ကျုပ်တို့တန်းသူသုံးတဲ့အခွရရေးဆိုတာဒီလိုပဲပြန်ပြန်တချရရတာလေအခုလဲမိလောင်ကုန်းဘဘဲမှာကြောက်ရောက်နေတာအဘကအင်္ကာဒါးတွေတုံးကုန်လို့ပြန်သာခိုင်းလို့ကြောက်လာလုပ်နေရတာလေဗျာမိလောင်ကုန်းရွာဆိုတာကခမးသိနေပြီမဟုတ်လားကျုပ်တို့ထဏောင်ကုန်းတင်းဆိုင်ကိုပတ်ပြီးသွားလိုက်ရင်နိုင်ဝဲလောက်ပဲရှောက်ရတာလေမိလောင်ကုန်းဘဘဲစရာအကြီးကဥလာရဲဗျာဥလာကမိလောင်ကုန်းသာမဟုတ်ဘူးတခြားကလာတာသူပညာနဲ့မိလောင်ကုန်းမှာလာပြီးအကြီးစားလုကင်စားတာပေါ့ဗျာလက်ရလေတတော်ကောင်းပါလေ အသက်က60လောက်ရှိပြီဗျလူကတော့ခင်တိုတိုဗလကကောင်းကောင်းအခုတ í ဥလာရဲ့လက်မောင်းနဲ့ရင်ဥကကြွသားကြီးတွေကတမ်းမာနေတော့မဲဥလာရဲ့ပြပဲဘူကပြပဲသမားနှစ်ယောက်ကသူတို့ဇာတိရွာကခေါ်လာတဲ့လူတွေဗျဥလာနဲ့လဲဆွေမျိုးတော်ပုံရတယ်သူတို့ရွာကလည်းအစမ်းအသက်အရွယ်ရလာတဲ့ယောက်ျားတယောက်ကိုအကြီးလိုခေါ်ကြတာဗျသူတို့ရွာမှာကမိမတွေကမှအကြီးလိုအကြီးလေးလိုခေါ်ကြလိမ့်ဗျသူတို့တွေကဥလာကိုအကြီးလာလိုခေါ်တော့မိနောက်ဝန်သားတွေကလည်းအကြီးလာလိုလိုက်ခေါ်ကြတာပေါ့ ကြလို့ထနာကုန်းသားတွေကလည်းအကြီးလာလို့ပဲခေါ်ကြတာဗျ။အကြီးလာကလည်းသဘောတော်တော်ကောင်းတာပြော။အလုပ်ပေါ်မှာလည်းစေတနာထည့်ပြီးလုပ်တာလူချစ်လူခင်တော်တော်များတဲ့ဗပဲဆရာကြီးပါဗျာ။ကျုပ်ကလည်းအကြီးလာကလှုပ်ခင်းတာဗျ။ဟာတားတီးပါလား။나ကွာမင်းပါကဓားတွေတာခိုင်းလိုက်တယ်ထင်းနေ။ဟုတ်ပါအကြီးလာရေ။အဲ့လိုပြောပြီးကျုပ်ကကိုကိုရုံသဘောဝထိုင်ကုန်မှာငင်းထိုင်လိုက်တယ်။အကြီးလာရဲ့ဗပဲဘူတွေမှာကခွေးချီခုံတို့ကလဲထိုင်တို့ခုံနဲ့ရအောင်မရှိဘူးပြော။ ကိုကိုပင်ရဲ့ပင်စီကိုဖြတ်ထားတဲ့ဘုံတို့တုံးလေးပဲချထားတာအလားထိုင်ကုန်လေးပဲဗျစပွဲလေးဒါပဲကလထိုင်လေးဒါပဲထိုင်မများတော့လေကိုကိုတို့တုံးนี่ကပြောင်းလဲနေတော့တာဗျို့ကျုပ်ရင်ရောက်နေတာကဗန်ဝေကုန်းကကပ္ပိယဥဖိုးကြီးဗျဥဖိုးကြီးကကျောင်းတပည့်မတန်ရှာဘူးဗန်ဝေကုန်းအနောက်ကျောင်းကဆရာရဲကပ္ပိယလီကျုပ်ကလည်းသိပါတယ်သူဘာလာလုပ်တယ်ဆိုတာကျုပ်သိသပါဗျာအနောက်ကျောင်းဆရာတော်ကအကြီးရဲ့ပညာတတ်တယ်ဗျဒါပေမဲ့ဆရာတော်ကအဆန်းသားဗျို့ သူကြောင်းမှာဖဖို့ဆင်မထားဦးမိဘေဖုတ်တာငင်းချင်းလင်းတူပြီးမိဖုတ်တာဗျရက်စည်သွားရင်တော့သူဖုတ်တဲ့တဲ့တွေကပြာကျသွားရော့ဗျို့အဲ့ဒီပြာဖြစ်သွားတဲ့တဲ့တွေကိုလုံတစ်လုံးနဲ့ထည့်ဦးလာပြီးအကြီးလာရဲ့ဗပဲဘုံမှာလာထည့်ထားတာနှစ်နာရီလောက်ထည့်ပြီးသွားရင်လုံကလေးကိုပြန်ထုတ်အေးခံပြီးကပီယဦးဖိုးကြီးကဆရာတော်စီကိုယူသွားရတာဆရာတော်ကတတပါးတဲ့ရှိတော့မှလုံကိုခွဲတာဗျမဖြစ်သွားတော့ဆိုတော့ဘယ်သူမှမသိဘူးဦးဖိုးအေးလည်းမသိရုံဗျထနာကုန်းကကြောက်စီရတော်ဥက္ကနာပြောတာတော့ အနောက်ကျောင်းဆရာတော်ကသွန်လဲမဲကွာတတရသူကိုပြဖို့တာကဘာရီပါရီဆိုတော့မသိဘူးဒါပေမဲ့ွှေ့ပြစ်တာတော့သေးကြတယ်ကျုပ်ဆရာတော်ကျုပ်ကိုပြောတာအခုလေအကြီးလာကကျုပ်သားတွေကိုမီးဖုတ် ví တပင်းနဲ့ဥဖို့ရဲ့လုံကိုမီးခိုထဲမှာထည့်ပြီး throw ပေးနေရဗျကျုပ်သားတွေတလုပ်ပြီးရနေဥဖို့ကြီးကလည်းသူ့လုံကိုထုတ်ပြီးအေးခန့်နေလုံအေးတော့သူပါလာတဲ့ဝစီဝဲကိုလုံထည့်ပြီးပြန်သွားတယ်ဗျကျုပ်ထနာကုန်းကိုပြန်ရောက်တော့ဆရာတော်ຈောင်းကစွန်းစားတဲ့ຈောင်းခောက်ပြီး အေးနိပြံလာတာတော့ပဲတာတရည်ဒီမှနေပါကထမင်းစားနေပြီရဲ့အမေကကျုပ်ကိုစီးပြောတာဗျအမေဘိုင်းငောင်းချက်တုံးကျုပ်ကအမေကိုမေးလိုက်တာဗျကပလီစုကငမုတ်လာလို့အမေသားဝဲထားလိုက်တယ်အမေသားကငြူသီးဆတ်ဆတ်ကလေးချက်ပြီးဇီးဒီပုံကျော်ထားတယ်ဟဲ့ကောင်းချက်ဗျပြောရအောင်မေဗျဇီးပုံဆိုတာဇီးဒီကိုခင်းရင်သီးနဲ့ချင်းရချက်တာဗျစင်းစားငပိလေးခတ်ပြီးအရေးတော့ချက်တာပေါ့ဗျနနမင်လေးအုပ်လိုက်လို့ကတော့လွတ်သွားလို့ကောင်းတာဗျ အဲ့ဒါကိုဈီးပုံးကျိုတယ်လို့ကျုပ်တို့အညာမှာခေါ်တာပေါ့ဗျာအမေသားနဲ့ဖြစ်ဖြစ်ချတဲ့ဆိုင်ဆက်ဆက်ကလေးနဲ့ဖြစ်ဖြစ်လှုပ်လိုက်တာဗျတာဒီဆိုတဲ့ကြုတ်ကလည်းဒီလိုဟင hey, ်းငောင်းမျိုးနဲ့ထမင်းစားရလို့ကတော့သုံးပုဂံလောက်များအသာလေးအဖမေအမိကတော့သူတို့ရဲ့တူတော်တဲ့သားဖြစ်တဲ့ကြုတ်ကထမင်းတပတ်ကံကြီးတပတ်ကံထဲရာကိုကြည့်ပြီးခေါင်းတညိမ့်ညိမ့်နဲ့သဘောကျနေကြတာဗျကြုတ်ကထမင်းဝိုင်းမှာအမေတို့စရာထဲထားတဲ့ဂျီလီမန့်ကိုတေးစစာကင်ကြီးလိုက်တော့အမေကဟဲ့တာဒီနင်းဂျီလီမန့်ကိုမမြင်ဘူးထင်နေ ဟုတ်တယ်မိရအမေတကားမှဒီကျေးလီမန်းကိုတုံးတာကြွတ်မတွေ့ဘူးဟောအေးဟုတ်တယ်ဒီလီမန်းကိုပုဂံတစ်တာရဲ့မှာအမြဲထဲသိမ်းထားတာဟဲ့ငါဘီငါ့ကိုပြထားတာဒါရှင်ရပစီနဲ့လူကလေးရဲ့အဖေတို့အဖိုးကမင်းတို့မိတရားကြီးရဲ့လက်ထတော်ကြီးမှာဝန်စီရည်ရဲ့ဟဲ့အရာသူ့ဝန်မင်းကစွထားတဲ့ကျေးလီမန်းလေးလို့ပြောတယ်ဒါကိုအမြဲတနွန်းနဲ့လက်ဆင့်ကမ်းအမွေပြီးလာကြတာလीဟိုနေ့ကပုဂံတစ်တာဖွင်းတော့မှတွေ့ရနေထုတ်ထားတာဒါကရှင်ရပစီအစ်စ်ပဲပေါ်အမေက ဒါကြောင့်ဂျေးလီမန်းမှာပန်းတွေ၊ကနှုတ်တွေရော၊မိခဲမိနာတွေရောပုံပေါ်ထားတာကိုလက်ရယ်တတော်မြောက်သားဗျ။ကျုပ်ကတို့စရာတွေဖယ်ပြီးဂျေးလီမန်းလေးကိုတည်စရာကြည့်နေမိတာ။ရှင်အောင်ပစ္စည်းနားလေလေလို့ဆိုရင်တော့ဒီဂျေးလီမန်းကိုတတော်တတ်မှုထားမှလို့ကျုပ်တွေးမိလိုက်တယ်။ထမင်းစားပြီးတော့ဘိုက်ကတတော်တင်းနေတာဗျို့။ကျုပ်ကဈေးလေးခွက်ကလေးရေ၊ငကားစိပော်လေးကလေးတုံးလေးရေ၊ပုစွန်ဟင်းလေးတစ်ထည့်ရယူပြီးတော့မကြီးပင်အောက်ကသေသောက်ကိုပြစ်ပေါ်ကိုလာခဲ့တယ်ဗျ။ဝါပြချမ်းလေးခင်းထားတဲ့ကုပြစ်ပေါ်မှာ ဝဘုတ်ချောင်းခေါင်းလေးကလည်းအဆင်းသိလေးဗျကျုပ်ကဝဘုတ်ခေါင်းလေးပေါ်မှာပစိုးဟောင်းလေးခောက်ပြီးခင်းလိုက်တယ်ငကားစေးပေါ်လေးကလေးမင်းညစ်ပြီးလင်းကပေါ်ဖြာယုံးရှိသေးတယ်မျက်စီကစင်းကြလာတော့တာဗျကျုံနဲ့ဆិလစ်ကွက်ကလေးတွေကိုဆិလစ်ထင်ထားလိုက်ပြီးတုံးလုံးလှိမ့်လိုက်တယ်ဗျ။ဘိုင်လေးလေးနဲ့ကျုပ်ဘလောက်အိတ်သွားရမသိဘူးကျုံသားလေးမှာအတန်တည်သေးသေးလေးတန်တန်ကိုခဝေးကကြားလို့ကြားရတယ်အတန်ကတပြိပြိကျင်လာရောဗျကျုံ name ကိုခေါ်နေ啊ဗျတာတေးတာတေးတာတေး ပြကျုပ်ကအော်ထူးလိုက်ပြီးအိမ်မော်ဆောင်မောင်းနဲ့ထထိုင်လိုက်တယ်။ဘသူခေါ်နေရုံဆိုပြီးဝိုင်းနေကိုလှည့်ကြည့်လိုက်တော့ဝိုင်းကောင်မကရက်နေလူတယောက်ပြဘသူမှန်းတော့မသိဲခွဲဘူးကျုပ်ကမျက်လုံးပေါ်မှာလက်ကပေးကြည့်လိုက်တယ်။နှွယ်ဥပအောင်ဆိုပြီးမဲ့နေလဲစူနေကတော်တော်လေးပူနေပြီ။မျက်စီတော်ကိုစူးတာ။ဟာကိုကြီးကျစ်ပါလား။ကိုကြီးကျစ်လာလီဝိုင်းမကရက်လူလာပြ။ကျုပ်ခေါ်လိုက်တော့မှကိုကြီးကျစ်ကဝင်လာတာပြ။ခေါင်းမှစောင်းထားတဲ့ဝဘအုပ်ထုပ်ကလေးကို မကြီးမယောင်ရောက်တာနဲ့ကိုကြီးကချွတ်လိုက်တယ်။ကျုပ်ထိုင်နေတဲ့တဲသားကိုပြင်มาပဲဝင်ထိုင်ပြီးပြောတယ်ဗျ။တာတီလိုပဲစိတ်ရှိပါရက်ကွာထမင်းစားပြန်တယ်တေးဒမအိတ်လိုပါလား။ကျုပ်ကဘာမှမပြောပဲရည်ဝဲနေလိုက်တယ်။ငကားစစ်ပေါ်လေကလေးတလိနေဒုညပြူတော်ကြီးခြင်းမိခါကလေးကိုကန့်မိလိုက်တယ်။ကိုကြီးကလည်းကျုပ်တွေနဲ့စလိကိုမိញည်ပြီးအမောပြေခွာလိုက်တယ်ဗျ။စလိတောင်းရင်မောတယ်ဆိုပေမဲ့မောနေရင်လေစလိကလေးတောက်လိုက်ရမှအမောပြေတာလေ။ကိုကြီးကဘန်းဝေးကုန်းတာဗျ။ သူတို့ကညီကိုနှစ်ယောက်ရှိတာကိုကြည်င်းနဲ့ကိုချစ်ထွေးတဲ့အမဟာပူးလေးပြရ ෝජ င်ခွဲလို့မရတော့တူရာပြဒါပေမဲ့တုတ်ကတော့မြင်နေကြပြီဆိုတော့တွေ့ရတဲ့တန့်တည်တာပေါ့ဗျာအခုမှမြင်တဲ့သူဆိုရင်ခွဲလို့မရကြဘူးဗျသူတို့ဘာကဦးကြောင်นี่တဲ့ကျို့တို့ကဘာထွေးကြောင်นี่လို့ခေါ်တယ်ဘာထွေးကြောင်นี่ကအဘကဥပပန်းဦးတဲ့ဗျယာရီအများကြီးပိုင်တဲ့လူကျွမ်းသာကြီးပေါ့ဗျာဒါပေမဲ့ကျို့တို့ကဖိုးပန်းဦးကိုမိတယ်ဆိုုံပဲရှိတာပါ ကျောက်တည်ရတော့ဖူပန်းကလုဆုံးကြီးတယ်ဗျတောင်သူတက်တက်လောက်တော်မဟုတ်ဘူးကျောက်လဲနားလေဆိုပင်မိုးကုတ်ပတ်မန္တလေးပတ်သွားပြီးကျောက်ယောင်းဝယ်လှုပ်သေးတယ်ဆိုပင်မြင်ကြတော့လဲလှုပ်နားလေလာတယ်ဗျသူတက္ခာရလာတဲ့ပရမညာကိုကျောက်ကုန်တွေကရွာထိလိုက်လာပြီးတော့ဈေးကောက်ပေ့ဝဲကြတာတော်တော်လေးအကျိုးမြတ်ရခဲ့တယ်ဆိုပင်အဲ့နှစ်ဘာပဲဘာထွေးကကျောက်နီကုန်ဝီလို့ကျောက်အောင်တဲ့အထိတ်မနဲ့တဲ့မအောင်ကျောက်နီလို့သူသားကိုမဲ့တာဆိုပဲတားသမီးကလည်းမင်းများဆာဆာရှိတာမဟုတ်ဘူး ပါထွေးကြောင်นี่တယောက်ပဲရှိတာပါထွေးကြောင်นี่ကမွေးပြန်တော့လေကိုချစ်အေးတို့အမွားညီကိုနှစ်ယောက်ပဲရှိတာလေဂျာရီကလည်းမျက်စိတဆုံးပိုင်ညားတာဆိုတော့လူစန်းသာရီပေါ့ဗျာဗန်မွေးကုန်းမှာရှိတဲ့အင်ကြီးအင်ကောင်တွေမှာဖိုးပန်းဦးရဲ့အင်ကြီးကအကောင်းဆုံးဗျလူတစ်ပတ်နီးပါးရှိတဲ့ကျွန်းနိုင်ကြီးတွေနဲ့စောက်ထားတာခေါင်းနှလုံးနဲ့ပြတိန်လုံးကျွန်းကြီးပဲရင်နှာကြီးတုတ်ထားလိုက်တာနတ်မောင်နေရပါပဲဗျာဖိုးပန်းဦးရှိတော့ကရှင်အောင်ပစ္စည်းလေဆွတ်တက်တယ်ရှင်အောင်ပစ္စည်းကိုလေဖိုးပန်းဦးကနားလေတယ် ဘဲရွာမှာဗဲမင်းဆက်ကဘာဖြစ်စီရှိလေဆိုလို့ကတော့ငွေတွေယူပြီးလိုက်တော်တာပဲဗျို့ပြီးရင်တော့မရမကဝဲပြီးပြန်လာတော့တာပဲကုကျင်အစ်တို့အင်ကြီးအပေါ်တက်မှဖိုးပန်းဦးရဲ့အရှင်အောင်ပစ်စီထားတဲ့အခန်းကြီးတခန်းရှိတဲ့တုတ်တော့တခါမှတက်မကြည့်ဘူးပါ우ဗျာတရားကြစီရတော့ကောင်းတာဗျလူတွေကဘဲပစ်စီကိုဘလောက်ပဲမြန်လို့မြန်လို့ဘလောက်ပဲတမ်းမူးထားတာသေတော့လဲအလုံးထားခဲ့ရတာပါပဲဖိုးပန်းဦးကြီးတပေတပန်းဝဲပြီးစုဆောင်နေရတဲ့အရှင်အောင်ပစ်စီတွေလဲ ဒီတိုင်းထားခေရရပါပဲလေကျင်းတဲ့သူတွေကလည်းသူတို့နားလေကြတာမဟုတ်တော့အခန်းထဲမှာဒီတိုင်းမရှိမှာပေါ့ဗျာလူချမ်းသာတွေဆိုတော့ဓာရီကိုရောင်းလေမရောင်းဘူးဗျကိုချစ်အေးဒဲကလှည့်လာတာတော့ဘဲကအာမမလှဘူးမင်းစီကိုပဲဓာတ်ရိုက်လာတာကွာကိုချစ်အေးတို့ကိုချစ်ထွေးတို့ကကြောက်တဲ့9နှစ်လောက်ကြီးကြတယ်ကြောက်က6လောင်းနေဆိုတော့သူတို့က20 20နှစ်ပေါ့ဗျာသိစားရှိလို့လားကိုချစ်အေးရှိဆိုချစ်ထွေးပြောက်သွားလို့ကွာတာဒီယဗျာ กุจิรึปျောက်ตั๋วละหุล่ะอีဟုတ်เปลี่ยวตั๋วละดินี่ဆိုရင်ဆယ်ရဲ့ရှေ့ပြီးငါတို့လည်းပြန်ရောက်လာနုနဲ့စောင့်နေကြတာတယောက်ယောက်ခေးပြီးตั๋วတော့ကိုไล่ตั๋วလို့ရှိมาบ่ဗျာသူเนี่ยปะตะတဲ့เรื่องเลยเนี่ยငါတို့အကုန်မေ့ပြီးပြီးกว่าအားလုံးရှိနေကြတာဘူးတူမခေးမตั๋วちゃうမိန်းမတွေ bari ညခိုးตั๋วดล่ะငါတို့လည်းမေးတွဲတလူတွဲတယ်ဒါပေမဲ့ချစ်တွဲမှာရည်စားမရှိဘူးဒီကောင်းကတို့အဖိုးဥပ္ပါဘောင်းเนี่ยဝန္ဒနာတော်တော်တွေ့တာกว่าအလဲကအားနေရင် ဖိုးရဲ့ရှင်အောင်ပစ္စည်းတွေထားတဲ့ခန်းထဲမှာဝင်းနေတာအဲ့ဒီထဲကကြေးပူရပိုက်တီဖတ်နေရင်ရှင်အောင်ပစ္စည်းတွေပေါ်မှာစာရီကိုဖတ်နေမယ်ဖိုးပန်းအောင်လည်းရင်းနဲ့ရေးထားကူထားတဲ့စေးကျန်းတွေတို့ဗေဒင်ကျန်းတွေနတ်ခတ်ကျန်းတွေအက္ခရကျန်းတွေအကုန်မွေးနောက်ပြီးလှန်လို့ဖတ်နေတာဘယ်မင်းကလေးကိုမှစိတ်ဝင်စားရမယ်တိတော်မဟုတ်ဘူးွာတာဒီယားကိုချန်းအေးကရောဖိုးပန်းအောင်ရဲ့ပစ္စည်းတွေကိုစိတ်ဝင်စားဘူးလားဟာစိတ်ဝင်စားပါဦးကချစ်ထွေးတဲ့ငါနဲ့ကအမွှာမွှေးဆိုပေမဲ့စိတ်ဝင်စားမှုကြတော့မတူဘူးွာတာဒီယား ငါကရရရီစိတ်ဝင်စားတယ်။တငငချင်းအပေါင်းအသင်းတွေနဲ့သွားလာနေရတာကြိုက်တယ်။ညနေဆိုရင်ထထောဘက်သွားပြီးဝိုင်းခွေးရတာပျော်တယ်ကွာ။ပြီးတော့တောင်သူလုပ်ကိုလည်းငါကသဘောကျတယ်။ချစ်ထွေးကြတော့ရလာရတာကိုတော့စိတ်ဝင်စားပါပဲ။ဒါပေမဲ့အားတဲ့ချိန်ဆိုရင်တော့အပေါင်းအသင်းနဲ့တိတ်တောတောလာလာမလုပ်ပဲအိမ်မရှိတဲ့ဆဟောင်းဘေးအောင်တွေကိုထိုင်ဖက်နေတာချစ်ထွေးမို့လို့ပြောင်းနေဘမားမှလိုက်မရှာနဲ့ဖွ့ရရှောင်းပစီငင်နေတယ်ပါပဲညင်ကုန်ပြီးတစ်ခုဖတ်နေတော့တာ။ဒါဆိုလေတွေ့ရခါသားလားကိုချီအေး တိတ်တော့တော့လာလာမလုပ်တတ်တဲ့ကိုကြီးတွေကစိရင်တောင်ပြောက်နေတာတော်တော်တော့စမ်းတာပဲဗျငါတို့လည်းစုံစမ်းတာနှံ့နေပြီဘယ်ကမှကိုအဆနာမကြ่ายအောင်တာတေးရဒါနဲ့မင်းစီလာခဲ့တာငါ့အပါကလည်းတာတေးနဲ့တိုင်းမင်းကြီးဆမ်းပါဆိုလို့မင်းကဘိုးသူရာရှိတော့မင်းအများစဉ်းစားနိုင်မလားဆိုပြီးလာခဲ့တာကွကြုံလဲနလုံးစိန်တော့ဘာမှမတွေ့တော့ဘူးကိုကြီးချင်း이야ဒါပေမဲ့ကြို့ကိုကြီးချင်းရောအင်ကိုလိုက်ခင်းမယ်ကိုကြီးတွေအမြဲဝင်နေတတ်တဲ့ရှင်းအောင်ပြစီကန်းကြီးတွေကိုလိုက်ကြည့်စင်းနေဟာ ကောင်းတာပေါ်တာတရီကဲဒါဆိုရင်သွားကြစို့ကျုပ်ကအဖအမေကိုအချိုးအချောင်းပြောပြပြီးဗန်ဝေးကုန်းကိုလိုက်ခဲ့တယ်ဗန်ဝေးကုန်းကိုရောက်တော့ဗာဒိကျောင်းကြီးကဝမ်းသာအားရစီကြိုတယ်ဗာဒိရဲ့မိမအရင်းဝိုင်းကြီးကတော့မြေးလေးဆန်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 းနဲ့ပေါ်ဗျာတာတရီမင်းကိုချီးအေးလဲမင်းကိုအချိုးအချောင်းနဲ့ပြောပြပြီးရော့ပေါ်ငါတို့လည်းဘလို့မှမစဉ်းစားတော့တော့ပါဘူးကွာဗာဒိကျောင်းကြီးကပြောတာဗျကျုပ်က ဘာတိပြောတော့ကိုကောင်းໃຫိပ်ပြီးစဉ်းစားနေရတာပေါ့ဗျာကိုချစ်တွေးနောက်ဆုံးအင်္ကာထွက်သွားတော့ကိုဘာတိလိုအကြီးလိုမြင်လိုက်ကြလားဘာမှမမြင်ဘူးကွချစ်တွေးစီတဲ့ဖနက်ကလည်းဒီတိုင်းရှိနေတာပဲတာတရဟာဟုတ်လားဒါဆိုရင်အပြင်းထွက်သွားတဲ့လက္ခဏာမှမရှိတာဒီကေလို့ထွက်သွားရင်လည်းဖနံမစီပဲထွက်သွားတာပဲဖြစ်မယ်ချစ်တွေးကဖနံမစီပဲအပြင်းထွက်လို့မရှိဘူးဝိုင်းနေစင်တာတော့ချီတော့ကြီးစင်းတဲ့ကောင်မဟုတ်ဘူးဖနံစိမိမှစင်းတာอืมဒါဆိုကိုချစ်တေးပြောက်သွားတဲ့နေ့က သူလူချာချာဗာရီများဖြစ်နေတော့အကြီးရဲ့တုံမိလိုက်တော့အကြီးဝမ်းကြီးကတွေးပြီးစဉ်းစားတယ်ဗျမြေုံးတာတည်းရဲ့အဲ့ဒီနေ့ကကျင်းနေကိုကြောင့်ကြီးကလှဲကောက်ပြီးတော့ထိန်းကုန်းသွားကြတယ်ထိန်းကုန်းကကိုပုတိုလ်စီမှာနှမ်းမြိုးသွားဝဲကြတာအိမ်မှာကအကြီးရဲ့ချစ်ရည်ရဲ့ပဲရှိတာချစ်ရည်ကအပေါ်ထပ်မှာအကြီးကအောက်ထပ်မှာပေးနောင်တော်ပြီးအခုချွတ်နေရခဏနေတော့ရွာလမ်းပေါ်မှာကလေးတွေစဉျက်စဉျက်လုံနေကြတာကြလို့ဖြစ်ကြတာတော့ဆိုပြီးအကြီးကထွက်ကြည့်သေးတယ်ရွာလမ်းမှာကလေးတွေဖူးပိလုံနေရပဲ ဘာဖြစ်လို့ရောလို့ငါကမေးတော့ညီ째နေလို့အကြီးကသူတို့တွေမှန်မှမိုင်းကဲမင်းကြိကြတာဗျာလို့ပြောတာနဲ့ငါတော့မောကြည့်လိုက်သေးတယ်။အဲ့တော့သူတို့ကဟာရှိဒီတိုင်းမကြည့်နဲ့မျက်စိကန်တတ်တယ်။ကြင်ကြင်ဒီမကျက်ခန့်ကြီးဆိုပြီးတောင်းမဝိုင်းကစင်ရီသားစင်မောက်ကပြောလို့အကြီးကသူ့လက်ထဲကမိုင်းခန့်ထားတဲ့မှန်းကျိတ်ပြီးတော့ကြိလိုက်သေးတယ်။နေကတော့ဝဲလောက်တော့ကျက်နေပြီဟဲ့။ငါကဝိုင်းနေပြောင်းလာတော့အိမ်မေါ်တဲ့ပရင်းပေါကခေါင်းထွက်ပြီးခြေတွေကလှမ်းနေတယ်။အမေဘာဖြစ်လို့ရော ဘာဖြစ်ပါ우ဟေနေကျနေလို့ခလေးကြီးကြည့်နေကြတာပါဗျာနေကျနေတယ်ဟုတ်လားအေးဟုတ်တယ်ညီလေးကြည့်ကြည့်ဟိုကလေးတွေလိုနှဲ့ကလေးတခုရှာပြီးမိုက်ငင်ကြည့်ပေါ့ခြေထွေးရဲ့အဲ့လိုတော့မှအကြီးကပြောလိုက်သေးတယ်မုန်းတဲ့ကဏီတော့ချစ်အေးတို့သားပါကအနှဲ့တွေတဲပြီးပြန်လာကြတယ်ဝိုင်းကြည့်ရဲ့ထမင်းဝဲပြင်းတော့ဟေ့ငါရောကြေရောစားနေကြပြီဒါနဲ့အကြီးကထမင်းဝိုင်းပြင်းပြီးခြေထွေးကိုထမင်းစားဖို့လှမ်းခေါ်တာပြန်ထူးတယ်မကြလို့အိမ်မေါ်တဲ့ကိုတက်ကြည့်တော့ ချစ်ရွေးကိုဗမာမရှာလို့မတွေ့ဘူးအဲ့ရောနေပါကားတော့မှနေနောက်ဖက်ဝင်နေတော့အပြင်းထွက်သွားလို့ရှိမှာပေါ့ဝမ်းကြီးရဲ့လာလာဆားမယ်ချစ်သေးပြန်လာမှသူ့ဘာသာဆားလိုက်မယ်အဲ့လိုနေပါတွေကပြောလို့အကြီးတို့ထမင်းစားကြတာပေါ့အကြီးတို့ထမင်းစားပြီးတော့လေပြဲမလားညနေဆောင်လည်းပြဲမလားညရောက်လည်းပြဲမလားနဲ့အကြီးတို့လည်းဟိုအိမ်ဒီရင်တွေလိုက်မီကြရတာပေါ့ဟဲ့အဲ့ဒီကချစ်သေးကိုတွေးလိုက်မြင်လိုက်တဲ့သူတို့တော့တယောက်မှမရှိပါဘူးတာတရ ကျုံလဲအရင်ပြောတာကတော့နားထောင်နေရတော့တာပေါ့ဗျာကျုံလဲဘာပြန်ပြောတတ်ဘူးလေကိုချင်းအေးကကျုပ်ကိုအင်္ခေါ်တက်ခေါ်လာတယ်။ပိုပန်ဦးစေတိုင်းညဆော့ခဲတဲ့အင်ကြီးကတတော်ကိုကျဲတာဗျို့အပေါ်ထပ်မှာကျွန်းကားကြီးတွေတက်ထားတဲ့အခန်းကြီးတွေဖွင့်ထားတာဗျတကားပိတ်ထားတဲ့အခန်းကြီးတခုကိုကိုချင်းအေးကတကားဖွင့်လိုက်တယ်။သူရှိကဝင်သွားတော့ကျုပ်ကနှုတ်ကလိုက်ဝင်ခဲ့တယ်။ဟာကျုပ်ပဇကဟာလို့တော့ရောင်အောင်မြအောင်အံဩသွားတာတတေ ဒါကဒုဘိုးရဲ့ရှမ်းပစ္စည်းတွေထားတဲ့ခန်းကြီးပဲကကြုတ်ပြင်းအဟောင်းလိုက်တာဗျာပြလိုက်တခုတဲကိုရောက်သွားတယ်လို့ပဲရှမ်းပစ္စည်းတွေကိုသူ့နေရာနဲ့သူတတ်တတ်ရက်ကိုထားတာဗျဘယ်ခက်ကပစ္စည်းဘသူအုံးဆောင်ဆိုပြီးကပြားတွေမှာစာရေးပြီးထောင်းထားတာဗျတကယ့်ကိုပြလိုက်ကလေးတခုပါပဲနယံမှာအစစ်အနေချိတ်ထားတဲ့ဓားတွေကလည်းအလက်၂၀လောက်ရှိတယ်ဗျငွေလင်းပန်းကြေးလင်းပန်းတွေကလည်းအများကြီးရွှေကြည်တို့ငွေကြည်တို့တွေနဲ့ချုပ်ထားတဲ့ရှေးခက်ကမင်းညီမင်းသားတွေဝတ်တဲ့အင်္ကျီတွေလည်းရှိတယ် မမိုးနှင်းမှာထဲထားတဲ့ကြောက်လွားကြီးတခုလည်းတွေ့တယ်။ကနုံမျိုးစုံရွှေပင်းချာတက်တာနှလုံးလည်းရှိတယ်။ရှေးခေတ်ကအကောင်းလာကြတဲ့ပစ္စည်းတွေလည်းအတော်များတာဗျ။ကျိပန်းအိုးတွေ၊ကျိရီတကောင်းတွေ၊ကျိပကံပြားတွေလည်းဗျာ။တဏ္ဍာရီမှာတော့နရမကက်ပြီးထောင်းထားတဲ့သစ်သားသစ်တာပြည်ပြားတခုတွေ့တယ်။အမြင့်ကတော့6ပေကြော်ကြော်လောက်ရှိမယ်။အထက်က3ပေလောက်ရှိမယ်ဗျ။မျက်ပြောင်းနေတဲ့သစ်သားနဲ့လည်းလှုပ်ထားတာ၊သူကတော့ဆဲလမ်းမှာတော့ထူမယ်။ပတ်တာတက်ပြီးတောက်ခတ်တဲ့မြောက်လည်းလည်းတွေ့တယ်။ဗျာ။ ဒါဆိုရင်တော့အဖုံးဖိလို့ရတဲ့တိတပါးတစ်ခုပဲလို့ကြောက်တွေးလိုက်တယ်တိတားတစ်ခုလုံးမှာထွင်ထားတဲ့ပန်းကြီးကတတော်ဝှလှတာဗျောဒီတိတပါးရဲ့တဏ္ဍာကကြောက်စိတ်ထင်တော့နှိယစီနေတော့ပြီဗျတာဒီဒါကြီးကိုမင်းစိတ်ဝင်စားလို့လားဟုတ်တယ်ကိုကြီးချေရဲ့ဒီတိတပါးပြားကြီးကဗားတဲ့ရော်ဒါကတိတောင်မဟုတ်ဘူးမှန်းกว่าတာဒီကကိုလုံးပေါ်မှန်းကြီးဗျာမှန်းဟုတ်လားကြည့်မှန်လားဗျအေးဟုတ်တယ်ကြည့်မှန်ကြီးကငါစိတ်ထင်တော့ ကြည့်မံပေါ်ကားဆောင်းကရှာရှာပပဆိုတော့မှန်ကိုအမြင့်တန်းုန်းနဲ့လှုပ်ထလာတာထင်မရဲ့တာတရအဖုံးပိနေဆိုတော့တစ်တားလိုဖြစ်နေတော့တာပေါ့ဒိုဘိုးကလည်းလူထုလူစင်းကြီးဆိုတော့ဒီလိုရှာရှာပပပစ္စည်းမျိုးကိုသူကသိခုံမင်းနာကွာတာတရငါဘာပြောတော့ဒီမှန်တစ်တာကိုတိတ်ကနဲသားနဲ့လှုပ်ထလာတယ်ကွာဖျော့ဖျော့ဆူဆူနဲ့ကိုကြီးကမှန်တစ်တာကိုအဖုံးပွင့်လိုက်တယ်ဒီတော့မှအထက်ကမှန်ချက်ကြီးကိုမြင်ရတော့တာဗျအဲဒီမှာလည်းမှန်ရဲ့တောင်းလေးတော့မှတိတ်ကနဲသားကနုတ်ပန်းကိုဖောက်ထားတာဗျာ အလေးကမှန်ကြီးကလည်းကြင်လင်းနေတာပါဗျာဒီလောက်ကြတာတော့မှန်ချက်ကြီးမှကွဲရအရာအစင်ကဘာမှမရှိဘူးမှန်ကတိုက်ထားသလိုကိုဝင်နေတာဗျာကိုချီအေးရဲ့ခြေထွေးတိုက်ထားတာနေမှာပေါတာတရဒီကောင်းကဒီခိုင်းနဲ့မှာပဲဝင်ပြီးအောင်နေတတာသူပြောက်သွားတော့ဒီမှန်တစ်တာကြီးကအဖုံးဝင်လျက်ကြီးရှိနေတာဟိုနေ့ကမှငါကအဖုံးပြန်ပိတ်ထားတာကျုပ်ကမှန်တစ်တာကြီးရဲ့အဖုံးကိုပိတ်လိုက်ဖွင့်လိုက်သုံးလေးကလှုပ်ကြည့်လိုက်တယ်ပတ်တာကလည်းတန်ကြီးတွေပါလေ kait မနေဘူးဗျာ ဒါလေကိုချီတုံးပြပြင်ထားတာဖြစ်မှာပေါ့ဗျာတဏျာမှာတော့ကျုံးဘီရိုတလုံးဗျတုတ်ကဘီရိုတကားကိုဆွေးဖင်လိုက်တော့အဲဒီမှာစာအုပ်ဒီမှာအပြည့်ဗျာဒါဖူပန်းဦးကြီးဖက်ခဲ့တဲ့စာအုပ်ဒီပဲဖြစ်မှာလို့ကြုတ်တွေးလိုက်တယ်။ချစ်တွဲဝင်ဝင်ဖက်တာအဲ့ဒီကစာအုပ်ဒီပေါ်ကွာတဒရ်ရကိုချင်းင်းပြောတော့ကြုတ်စိတ်ဝင်စားသွားတယ်။တေးချာချာစီထားတဲ့စာအုပ်ဒီကိုကြုတ်ကြည့်လိုက်တော့စေးကျန်းနေ၊ဘေရင်ကျန်းနေ၊လက္ခဏာကျန်းနေ၊နက္ခတ်ကျန်းနေအကိရဲ့ကျန်းနေကို လရည်နဲ့ရေးထားတဲ့ကတူစာအုပ်ကြီးအများကြီးပဲအဲ့ဒီထဲကမှစီထားတဲ့စာအုပ်တွေပေါ်မှာတင်ထားတဲ့လရည်မှုစာအုပ်တွေကိုကြုပ်တွေ့တယ်ဒီစာအုပ်ကကိုကြီးတွေဖက်လက်စာစာအုပ်တွေနဲ့ပြ်ကျုပ်ကအဲ့ဒီစာအုပ်ကိုယူပြီးလှမ်းပက်ကြည့်လိုက်တယ်ဟာဖူပန်းဥရှိထားတဲ့စာအုပ်ပြကျုပ်နေနေကြော်ဖက်ကြည့်လိုက်တော့မှန်တင်လာကြည့်ကြောင်နေပါတယ်ဒါနဲ့အဲ့ဒီစာအုပ်ကိုကျုပ်ယူသွားပြီးဖတ်ကြည့်ကျင်တယ်လို့ကိုကြီးကိုပြောတော့ကိုကြီးကြီးကစာအုပ်ကိုယူပြီးဗာထွေးကိုပြောလိုက်တယ်ဗာထွေးကြောင့်ကြီးကတော့ရှော်ရှူရှူပဲကျုပ်ကိုခွန့်ပြူတယ် ကိုယ်ပိုင်ယူထားတဲ့ကတူစာကိုကြီးကိုယူပြီးသူ့ကရွာပြန်နေတယ်။ကိုချွတ်တဲ့ကိစ္စကိုကျုံလဲတက်နိုင်တယ်လို့စဉ်းစားပြီးလုပ်ပေးပါမယ်လို့ပြောခိုင်းရတာပေါ့ဗျာ။လောကမှာလူတစ်ယောက်ကအတောင်းမပြောက်သွားလား။ကျုံဖြင့်ဒီတစ်ခါပဲကြားဖို့တော့လေဗျို့။အင်ကိုပြန်ရောက်တော့အဘနဲ့မိကကိုချွတ်တဲ့အကြောင်းမေးကြတယ်။ကျုံကလည်းထူးထူးဆန်းဆန်းပြောက်သွားတဲ့ကိုချွတ်တဲ့အကြောင်းကိုပြောပြရတာပေါ့ဗျာ။လူလေးပြောသလိုဆိုရင်ချွတ်တွေကအိမ်ထဲမှာရင်ပြောက်သွားသလိုဖြစ်နေရပဲ။အဲ့လိုဘာကပြောတယ်။ จုတ်เลยดิเกยสาอเพชามะย่อเนาะนี่นี่ย่อราวะเปีย่แห่ตาดิยะจริอโพพ้อปั่นอูรงกาเลยดิโลเวเปี่ยวปวาห่ต้งเหนล่ะลีเหนล่ะร้องจาห่านอกดอเปียนย่อนาดาเปีย่อมีกะเปียวราวะเปีย่เปียนย่อนารอเลยตชากานี่ลาราหมုပ်บุเด้อิมหมอดะกะสิ้นลาราเปีย่เด้ลูลียะอบ่ารูกะดีจ้องนี่กางๆติเกยรอจုတ်กะเปี่ยวปยาราวะเปีย่พ้อปั่นอูจี้กะตุเป๋ทวอเลยซอเปียวติล่ะบ่าเยบ่เปียวบ่าวกว่า အဲ့ဒီအเจ้าမေးတိုင်းဒီအเจ้าမမေးပါနဲ့ကြည်ပြောတာအတွင်းသားတွေတာမေးလို့မရဘူးရွာတွေကလူတွေလည်းမေးလို့မရဘူးဒါနဲ့ပဲဒီအเจ้าကိုမေးမေးပြပြဝင်ထားလိုက်ကြတော့ပေါ့ကွာကြတော့လည်းဘသူမှအစိတ်ဝင်စားတော့ပါဘူးကွာအိမ်င်းးမှာနေနှစ်ချစ်ပြီးပျောက်သွားတဲ့ဖိုးပန်းဦးနဲ့သူကြီးကိုချုတ်တုံတုံစိတ်ဝင်စားတာဗျို့တာဒီဆိုတဲ့ကျောက်ကတစ်ခုခုကိုစိတ်ဝင်စားမိပြီဆိုရင်အချိန်မြင့်တာကိုပဲတွေးနေတော့လीအိမ်မှာအဘဆီကြိတ်တော့ကျောက်ကနေတက်တယ်လူမှမဟုတ်တာ စီစုံဝင်စီမ no ီနေ့နဲ့တစ်ချောင်းနဲ့နှွားမောင်းရတာပေါ့ဗျာအဲ့ဒီအချိန်မှလဲဖိုးပန်းဦးနဲ့ကိုချစ်တွေးပြောက်ထားတဲ့အကြောင်းကျုပ်တွင်းရဗျပြသနာဆိုတာရှိရင်အဖြေဆိုရလဲရှိမှာပဲလို့ကျုပ်တွင်းမိတယ်အလောက်အားတာနဲ့ကိုချစ်အီးတို့အိမ်ကကြက်ယူလာတဲ့ဖိုးပန်းဦးရဲ့အစာအကြီးကိုဖတ်ဖို့ပြင်ရတော့တာပေါ့ဗျာဒီစာအုပ်ကိုကိုချစ်အီးတို့အိမ်ကလူတွေကတယောက်မှဖတ်ကြဖို့မပေါ်ဘူးဗျာပြောက်ထားတဲ့ကိုချစ်တွေးတယောက်ပဲဖတ်တာပေါ့ရတယ်စာအုပ်ငားတဲ့နေ့ကတော့ဘာလို့ကြောင့်ကြီးကတခုတော့ပြောတယ်ဗျာ ငါဘာကရှေးဟောင်းပစ္စည်းတွေကိုလှုပ်ဆိတ်ဝင်စားတာကွာတတရသူစာရေးတာလဲပကားဖောင်နဲ့အကောင်းစားကိုပကားမင်စင်းနဲ့ထည့်ရတာကွာအဲ့ဒီဖောင်တိန်ကလည်းရှမ်းစော်ဘာတယောက်ကင်နေတဲ့ဖောင်တိန်နဲ့ရှေးဟောင်းပစ္စည်းပဲတတရဲဒါကြောင့်ထင်းနေစာအုပ်တွေကရေးထားတဲ့မြောင်းကအခုတ í ကိုမမိန်သေးဘူးဂျုတ်ကစာအုပ်ရဲ့ပထမမျက်နှာကိုစပြီးဖတ်လိုက်မိတယ်စာရဲ့ပုံမှာတော့ခေါင်းဆက်တခုတက်ထားတယ်ဗျာ